Alo me mingla ba. Pomyama channel ga ni pyan le chu so lai ba de. Cristiano Ronaldo ye gavadama bwa aomyin mu ri ga do leza law sia be phit ba de. Naingan atin twet saung yet pe ga da ri ga le chi che khan na ga de lo klat atin ne ta u chin aomyin mu ri ga le nya pya la ba de. ဒီကနေ့မှာတော့သမိုင်းတလျှောက်အကောင်းဆုံးဘလုံးသမားတွေထဲမှာပါဝင်နေတဲ့ခရစ်စတီယာနိုရိုနယ်ဒိုရဲ့လေးစားလှဖွေရာလုပ်ရက်တစ်ခုအကြောင်းကိုပြောပြပေးသွားခြင်းပါတယ်။ဒီဘာတလောကဖုတ်ဘောလိပေါင်းဆောင်ရှန်နိကာစီနိုတို့ကိုအွန်လိုင်းပေါ်မှာကစားခြင်းနဲ့ဆိုရင် Golden Dragon Football Agent ကိုတတိယလိုက်ပါ။အကောင့်အစ်ကိုငွေ2000ကျပ်ကစတင်ဖွင့်လှစ်နိုင်ပြီးယူနစ်အသွင်းထက်ကို24နိုင်ပြုလုပ်နိုင်ပါတယ်။ပြောပြပေးထားတဲ့ဖုန်းနံပါတ်တွေကနေတစ်ဆင့်ညဆန်းစိတ်ချရတဲ့ Golden Dragon Football Agent ကိုဆက်သွင်းနိုင်ပါတယ်။ခရစ်စတီယာနိုရိုနယ်ဒိုဟာဘဝပြတ်မလို့ဖြစ်နေတဲ့အကိုဖြစ်သူရဲ့ဘဝကိုဘောလုံးနဲ့ပဲကယ်တင်ခဲ့တာဖြစ်ပါတယ်။စီယိုနာဒိုမှာဟူဂိုလို့ခေါ်တဲ့အကိုတယောက်ရှိပြီးတော့ဟူဂိုဟာအရက်ဆွဲနေတာကြောင့်စီးပွားရေးနဲ့လူမှုရေးတို့မှာအဆင်မပြေဖြစ်ခဲ့ပြီးဘဝပြတ်မလို့အထိဖြစ်ခဲ့ပါတယ်။ဒါကိုသိရှိထားတဲ့စီယိုနာဒိုကအကိုဖြစ်သူအရက်ပြတ်သွားဖို့အတွက်စ조사ခဲ့တာဖြစ်ပြီးအကိုဖြစ်သူဟူဂိုနဲ့အလောင်းစားတစ်ခုပြုလုပ်ခဲ့ပါတယ်။အဲ့ဒီလောင်စာကတော့ Real Madrid အတွက် Champion League ဘလားရယူနိုင်ခဲ့ရင်အကိုဟူဂိုအနေနဲ့အရက်ဖြတ်ပြရမယ်ဆိုတဲ့ဂရီးကုတ်ဝက်ပဲဖြစ်ပါတယ်။ Ronaldo အနေနဲ့အကိုဖြစ်သူဟူဂိုအရက်ပြတ်ရေးအတွက်စူးစမ်းလာခဲ့တယ်လို့ဆိုနိုင်တယ်လို့ကဘာသမားဘဝအောင်မြင်ရေးအတွက်အားထုတ်ခဲ့တယ်ပဲပြောပြော2014ခုနှစ်မှာတော့ Real Madrid အသင်းနဲ့အတူ Champion League ဘလားကြီးကိုရယူပိုင်ဆိုင်နိုင်ခဲ့ပါတယ်။Champions League ဖလားရယူအပြီးမှာပဲ Ronaldo ကအကိုဖြစ်သူကိုအလောင်းစားနဲ့ဂရီးပေးထားတဲ့အတိုင်းအရက်ဖြတ်ဖို့တောင်းဆိုခဲ့ပါတယ်။အကိုဟူဂိုကလည်းပေးအပ်ထားတဲ့အတိုင်းဂရီးတီးခဲ့ပြီးတော့အရက်ဖြတ်လိုက်ပါတော့တယ်။အဲ့ဒီနောက်မှာတော့ဘဝကိုအစ်စ်ကပြန်လဲစတင်ဖို့ကြိုးပမ်းခဲ့ပြီးအခုအခါမှာဆိုရင်တော့ဟူဂိုအနေနဲ့ရက်သမားဘဝကနေလူမြောက်သွားခဲ့ရုံသာမကပဲ Ronaldo ရဲ့ဘဏ္ဍာငွေတွေကိုစီမံခန့်ခွဲပေးသူတဦးဖြစ်တော့ဆောင်ရွက်နိုင်ခဲ့ပြီဖြစ်ပါတယ်။ဒီကတော့ Ronaldo ရဲ့ဘဝမှာအရင်နဲ့ပတ်သက်ပြီးတော့စိတ်နာစရာကိစ္စတွေရှိနေခဲ့ပါတယ်။ Ronaldo ရဲ့ဖခင်ဖြစ်သူ Jove Dani Avido ကလည်းအရက်ကြောင့်ပဲအသက်ဆုံးရှုံးခဲ့ရတာဖြစ်ပါတယ်။ Ronaldo ရဲ့ဖခင်ဖြစ်သူက Ronaldo အသက်20အရွယ်မှာပဲအရက်ကိုဆက်ဆွဲမဲမဲတောက်သုံးခဲ့တဲ့ Dani ကြောင့်အသေးပျက်စီးပြီးသေဆုံးသွားခဲ့ရတာဖြစ်ပါတယ်။ Ronaldo အနေနဲ့ဖခင်ဖြစ်သူအရက်ဆွဲနေတာကနေလူမြောက်အောင်မဆွမ်းဆောင်နိုင်ခဲ့ပေမဲ့အကိုဖြစ်သူ Hugo ကိုတော့အရက်ဆွဲပြီးဘဝပြတ်မဲ့အရေးကနေကယ်တင်လိုက်နိုင်တာပဲဖြစ်ပါတယ်။စီယိုနာဒိုကိုယ်တိုင်ကတော့ဘဝမှာအရက်ကြောင့်ဖခင်ဖြစ်သူကိုဆုံးရှုံးထားခဲ့ရတာကြောင့်လုံးဝအရက်မတော့ခဲ့ဘူးလို့လည်းသိရပါတယ်။စီယိုနာဒိုရဲ့ဘဝမှာအရက်အမျိုးအစားတွေမှာပါဝင်တဲ့ချန်ပိန်ကိုတော့တစ်ချိန်တောက်သုံးခဲ့ဘူးပြီးတော့အဲ့ဒါကတော့ပေါ်တူဂီအသင်းနဲ့အတူ2016ယူရိုဖလားကြီးကိုရယူပိုင်ဆိုင်နိုင်ခဲ့ပြီးမှပဲဖြစ်ပါတယ်။ဟုတ်ကဲ့ပါ။အခုလိုမျိုးစိတ်ဝင်စားပွဲအားကစားဗီဒီယိုတွေကိုကြည့်ရှုကြနေဆိုရင်တော့ကျွန်တော်တို့ရဲ့ဗောမြတ်မှာ Facebook Page နဲ့ YouTube Channel လေးကိုလည်းလိုက်ရ Subscribe ပြုလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။